မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြန်နိုင်ရဲ့နိုဝင်ဘာလ10ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတို16မီတာ 19.3 မီဂါဟတ်ဇ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမလာဒီနေ့သတင်းတွေတဲမှာတော့တနိုင်းမြို့နယ်လီဒိုလန်းပေါ်ကစစ်ကောင်စီရဲ့တပ်စခန်းတစ်ခုကိုကချင်လွတ်လပ်ရေးအဖွဲ့ KIA ကဒီမနက်မှသွားတိုက်ပြီးတိုက်ပွဲဖြစ်ပွားနေပါတယ်။စကိုင်းတိုင်းဒေသကြီးကတာမြို့ပေါ်ကရဲမိသားစုဝင်တွေနဲ့ဌာနဆိုင်ရာဝန်ထမ်းတွေကိုကတာစစ်တပ်ကုန်းထဲကိုပြောင်းရွှေ့ခိုင်းထားပါတယ်။သတင်းလွှာတွေတဲမှာတော့မွန်ပြည်နယ်အတွင်းလူမှုကွန်ရက်သုံးဆွဲမှုတွေကိုခက်ဆိတ်ဆိတ်ကလေးဖမ်းဆီးလာနေတဲ့အကြောင်းသတင်းပေးပို့ချက်ခရနီပြည်နယ်တဲကစစ်ကောင်စီရဲ့ထောက်ပို့ရင်တန်းတွေခက်ခက်ခဲခဲပို့ဆောင်ပြီးတဲ့နောက်မှာတက်တွေကိုမူလရည်ရွယ်ထားသလိုစစ်စင်ရေးလုံနိုင်အောင်မှလားဘာတွေဖြစ်ခဲ့ပါသလဲဆိုတာနဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးအပေါ်အမျိုးသားညီညွတ်ရေးအစိုးရ NUG ကဂုံပြုချီကျူးပြီးတဲ့နောက်မြို့သိမ်းတိုက်ပွဲတွေဆက်လက်ဆင်နွှဲမယ်လို့ပြောလိုက်တဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့တူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်တနိုင်းမြို့နယ်ဟူကောင်းလီတိုလမ်းမပေါ်ကနှံ့ဖြက်ရွာမှာရှိတဲ့စစ်ကောင်စီတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကနိုဝင်ဘာလ10ရက်နေ့ဒီကနေ့မနေ့ပိုင်းမှာတွားရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်နှစ်ဖက်ကြားတိုက်ပွဲဖြစ်ပွားနေတယ်လို့သိရပါတယ်။ဒီတိုက်ပွဲကြောင့်နှံ့ဖြက်တဲ့အနီးနားကဒေသခံတွေဟာဘေးလွတ်နိုင်မဲ့ကောင်ရာဘက်ကိုထွက်ပြေးသိမ်းရှောင်နေကြတယ်လို့ဆိုပါတယ်။နှံ့ဖြက်မှာတပ်စခန်းချထားတဲ့393ညစစ်ကောင်စီတပ်စခန်းကိုKIA တပ်မဟာနှင့်တပ်သားတွေကနေတွားရောက်တိုက်ခိုက်ခဲ့ကြတာဖြစ်ပြီးဒီမနေ့၄နိုင်လောက်ကနေစခဲ့တဲ့အဲ့ဒီတိုက်ပွဲဟာမနေ့၈နိုင်ကျော်လောက်ထီလက်နဲ့ကြီးလက်နဲ့ငယ်ပစ်ခတ်တံတွေကြားနေရတယ်လို့ဒေသခံပြည်သူတယောက်ကမြစ်ကြီးနားသတင်းချန်နယ်ကိုပြောပါတယ်တိုက်ပွဲအခြေအနေတွေကြောင့်တနိုင်းတိန်ကောက်လမ်းပိုင်းကိုလည်းယာယီပိတ်ထားတယ်လို့ဒေသခံတွေကပြောပါတယ်စကိုင်းတိုင်းဒေသကြီးကတာမျိုးပေါ်ကစစ်ကောင်စီလက်အောက်ခံရဲမိသားစုဝင်တွေနဲ့ဌာနဆိုင်ရာဝန်ထမ်းတွေကိုတော့ကတာစစ်တပ်ကုန်းထဲမှာပြောင်းရွှေ့ခိုင်းထားတယ်လို့ကတာဒေသခံတွေကပြောပါတယ်။ကတာမျိုးပြင်ပတ်မှာစစ်ကောင်စီတပ်နဲ့ KIA ကတာပြည်သူ့ကာကွယ်ရေးတပ်ပကဖမဟာမိတ်တပ်တွေကြားမှာပြီးခဲ့တဲ့3ရက်ကလေးကနေနှစ်ဖက်ကြားစစ်ရေးတင်းမာနေပြီးထိတွေ့တိုက်ပွဲတွေလည်းရှိခဲ့တာကြောင့်စစ်ကောင်စီဟာကတာမျိုးတွေကရဲမိသားစုတွေနဲ့ NCDM ဌာနဆိုင်ရာဝန်ထမ်းတွေကိုကတာစစ်တပ်ကုန်းတွေကိုပြောင်းရွှေ့ခိုင်းတာတွေလုပ်နေတယ်လို့ကတာဒေသခံတယောက်က KNG ကိုပြောပါတယ်လက်ရှိကတာမျိုးပေါ်မှာရဲမိသားစုဝင်တွေဌာနဆိုင်ရာဝန်ထမ်းတွေကိုတတ်ထဲခေါ်ယူထားတယ်လို့ကတာမျိုးပေါ်ကအထက်ထမ်းကျောင်းတွေကိုလည်းယာယီပိတ်ထားတယ်လို့ဆိုပါတယ်လက်ရှိရဲမိသားစုတွေနဲ့ဌာနဆိုင်ရာဝန်ထမ်းတွေကိုပြောင်းရွှေ့ခိုင်းထားတဲ့ကတာစစ်တပ်ကုန်းဟာကတာမျိုးနဲ့တမိုင်ကျော်ဝေးတဲ့ကြံတော်ရက်ွက်ထဲမှာဖြစ်ပါတယ်ဒါအပြင်ကတာမှာမြို့သိမ်းတိုက်ပွဲတွေဖြစ်လာနိုင်တဲ့ဆိုတဲ့သတင်းတွေကြောင့်ကတာမျိုးကံပြည်သူတချို့ကလည်းဈေးဆိုင်တွေကိုပိတ်ပြီးမျိုးကနေစွန့်ခွာသွားသူတဝက်လောက်ရှိနေပြီလို့ဆိုကြပါတယ်ရှင်ကျိတ်မြော့ကြိုင်ရင်စိတ်ကြီးကာလမမရှိတဲ့ချောင်းနှခွရွာကစစ်ကောင်စီလက်အောက်ခံရဲစခန်းနဲ့တရားကိတ်စခန်းတွေကိုတော်လှန်ရေးအင်အားစုအဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ရမှာနှစ်ဖက်တိုက်ပွဲပြင်းထန်စွာဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါတယ်ဒီကနေ့နိုဝင်ဘာလ10ရက်နေ့မနေ့အစောပိုင်းကစပြီးမွန်ပြည်နယ်နဲ့ကရင်ပြည်နယ်အစကြိုက်မြော်မြို့နယ်ချောင်းနှခွကျေးရွာမှာရှိတဲ့ချောင်းနှခွတရားကိတ်နဲ့ရဲစခန်းတွေကိုကရင်မျိုးတာလူမြောက်ရေးတပ်မတော် KNLA ပူးပေါင်းတပ်တွေကဝင်ရောက်တိုက်ခိုက်ခဲ့တာပါအဲ့ဒီတိုက်ခိုက်မှုတွေကြောင့်နှစ်ဖက်တိုက်ပွဲပြင်းထန်စွာဖြစ်ပွားနေပြီးစစ်ကောင်စီဘက်ကလည်းကြောင်းအုံပြတိုက်ခိုက်မှုတွေဆက်တိုက်လှုပ်ဆောင်နေတာဖြစ်ပါတယ်ရှမ်းပြည်လာရှိုးမြို့နယ်မချင်းနုကျေးရွာအုပ်စုမှာလာရှုအခြေဆိုင်အရှိမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကပြစ်လို့လိုက်တဲ့ဆင့်ကဲပောက်ကွဲတက်တဲ့ဘုံကြောင့်အယက်သားနှစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးနေအိမ်တွေလည်းပျက်စီးဆုံးရှုံးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။လာရှုမြို့နယ်မချင်းနုကျေးရွာအုပ်စုဝမ်မွန်းရွာမှာနိုဝင်ဘာလ9ရက်နေ့မနေ့ကညတကောက်အချိန်လောက်ကလာရှုအခြေဆိုင်အရှိမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကပြစ်လို့လိုက်တဲ့ဆင့်ကဲပောက်ကွဲတက်တဲ့ဘုံကြောင့်အသက်15နှစ်အရွယ်နဲ့အသက်29နှစ်အရွယ်ရှိတဲ့အမျိုးသား
ဒီကိတ်တန်ရရပြီးနေအိမ်တွေလည်းပျက်စီးခဲ့တာဖြစ်ပါတယ်။လာရှုမြို့နယ်မချင်းတို့ကျေးရွာအုပ်စုဝမ်မွန်းရွာမှာနိုဝင်ဘာလ9ရက်နေ့ညတကောင်အချိန်ကဘုံပေါက်ကွဲမှုတွေကြောင့်ရွာသားတရာလောက်ကလည်းဟိုပိတ်ဖုံးကြီးကြောင့်ညတွင်ချင်းထွက်ပြေးတိမ်းရှောင်နေကြပါတယ်။တိတုံညာနှစ်ခွန်စစ်စင်ရေးစတင်တဲ့အော်တိုဘာလ29ရက်နေ့ကစပြီးဒီနေ့အချိန်ထိလာရှုမြို့နယ်မှာနှစ်ဖက်တိုက်ပွဲတွေ
ကြပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါစစ်ကောင်စီဟာမွန်ပြည်နယ်မှာလူမှုကွန်ရက်အသုံးပြုသူတွေကိုအဆက်မပြတ်စောင့်ကြည့်ပြီးခက်စိတ်စိတ်ဖမ်းဆီးမှုတွေပိုပြော့ပြုလုပ်လာတယ်လို့ဒေသခံတွေကတာလွင် time ကိုပြောပါတယ်အသေးစိတ်အခြေအနေတွေကိုတော့ခရစ်စတီနာကသတင်းပေးပို့ထားပါတယ်နေမြေအခြေအနေအရမွန်ပြည်နယ်ရဲ့နေရာအများစုကိုထိန်းချုပ်ထားတဲ့စစ်ကောင်စီတပ်ဟာပြီးခဲ့တဲ့လပိုင်းတွေကစပြီးလူမှုကွန်ရက်ကနေခြေရာခံပြီးဒေသခံပြည်သူတွေကိုရှာဖွေဖမ်းဆီးမှုတွေပုံမိုးပြုလုပ်လာတာဖြစ်ပါတယ်။တန်လန်တိုင်းကလက်လန်းမိတလောက်ပြုစုထားတဲ့အချက်လက်တွေအရပြီးခဲ့တဲ့အောက်တိုဘာလနဲ့အခုနိုဝင်ဘာလအတွင်းစစ်ကောင်စီဟာမော်လမြိုင်ပေါင်ကြိုက်ထိုတထုံတန်ဖြူစရက်နဲ့ဘီလင်းတို့ကလူမှုကွန်ရက်အသုံးပြုသူ20ထက်မနည်းဖမ်းဆီးအမှုဖွင့်ထားတာဖြစ်ပါတယ်။စစ်ကောင်စီရဲ့ဖမ်းဆီးအမှုဖွင့်ခံရသူအများစုဟာအမျိုးသားညီညွတ်ရေးဆိုရ UNG ပြည်သူ့ကာကွယ်ရေးတပ်မတော် PDF သတင်းပြန်လည်မျှဝေတာနဲ့စစ်ကောင်စီအပေါ်ဝေဖန်ရေးသားသူတွေကိုအဓိကပြစ်မှတ်ထားဖမ်းဆီးနေတာပါနိုင်ငံရေးအကျဉ်းသားတို့ကတော့စစ်ကောင်စီရဲ့အခုလုပ်ရဟာထိန်းချုပ်ထားနိုင်တဲ့ဒေသကပြည်သူတွေကိုပုံမှုဖိနှိပ်တာဖြစ်ပြီးလွတ်လပ်စွာပြောဆိုခွင့်အပါအဝင်လူ့အခွင့်အရေးချိုးဖောက်မှုအဆိုးဝါးဆုံးကျူးလွန်ခံရတာလို့တန်လွင်တိုင်းကပြောပါတယ်ကျွန်တော်လေးစောင့်ကြည့်တယ်ကျွန်တော်လေးလည်းပိုက်စီတိုင်းလုံးလာတယ်ဒါဆရာဦးခွေသူပေါ်လာဟိုနားလို့ပေါ့ဟိုသမယူပြလူသက်သားနဲ့သူနှစ်သက်သားလေးကိုဆင်းမြင်တော့မှဟိုအပြစ်တစ်ခုလို့ပြင်းတယ်ပေါ့နော်ဒေသခံလူငယ်တူကတော့စစ်တပ်အာဏာသိမ်းပြီးကတည်းကလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်နဲ့ဆုံးရှုံးခဲ့ပြီးဖြစ်တယ်လို့အခုလောက်ရဲ့ဟာပြည်သူတွေကိုအကြောက်တရားနဲ့ဆက်ပြီးအုပ်ချုပ်ခြင်းနဲ့အတွက်လိုက်လံဖမ်းဆီးနေတာဖြစ်တယ်လို့ပြောပါတယ်သူတို့ရဲ့ကြာဆုံးခံကိုသူကပြတို့ကြီးအဲ့လိုမျိုးကိုလက်ခုပ်တီးတဲ့အချိန်မှာဒီလူတွေကဘာဖြစ်သွားရလဲဆိုတော့ဟိုလူတို့ကိုအကြောက်တရားနဲ့ပြန်ပြီးတော့ဟိုဖန်မှုဝယ်ပေါ့ဘာဖြစ်လို့အဲ့လိုပြောရလဲဆိုတော့လူတွေကကြောက်သွားသူတို့ကြောက်သွားမှဒါလူဒီလိုမျိုးအာရေးတာပြောတာဆိုတာတွေမလုံရဲတော့မှပဲအာလူတွေကြောက်သွားမှပဲသူတို့ကအကြောက်တရားနဲ့ဆက်ပြီးအုပ်ချုပ်ပြရမှာတစ်ဖက်မှာလည်းစစ်တပ် lobby တွေကစစ်ကောင်စီအပေါ်ဝေဖန်ရေးသားသူတွေကိုဓာတ်ပုံနေရက်လိပ်စာနဲ့အလောက်ကင်တွေကအစဖော်ပြပြီးဖမ်းဆီးဖို့လုံဆော်တာတွေကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်တွေကလိုက်လံဖမ်းဆီးတာတွေရှိနေတာပါမွန်ပြည်နယ်မှာအာဏာသိမ်းကာလအတွင်းစစ်ကောင်စီရဲ့အကြောင်းမျိုးမျိုးပြပြီးဖမ်းဆီးမှုကြောင့်ဒေသခံပြည်သူ800နီးပါးဖမ်းဆီးခံထားရတယ်လို့နိုင်ငံရေးကျင်းသားများကကြီးစောင့်ရှောက်ရေးအသင်း AAPP ကထုတ်ပြန်ထားပါတယ်ခရနီပြည်တဲ့ကိုစစ်ကောင်စီတပ်ဖွဲ့တွေကထောက်ပို့ရင်နှန်းတွေပို့ဆောင်နိုင်ခဲ့ပေမဲ့ရှမ်းမြောက်မှာတိုက်ပွဲတွေဖြစ်လာနေတာကြောင့်ခရနီမှာတိုက်ပွဲဝင်ဖို့ပြင်ထားတဲ့တပ်တွေကိုရှမ်းမြောက်ကိုရွှေ့ပြောင်းဖို့ရှိနေတယ်လို့ဆိုပါတယ်ဒီကြောင့်အပြည့်စုံကိုတော့ကနာဝတီတိုင်းသတင်းဌာနကမော်လေးမြာကသတင်းပေးပို့ထားပါတယ်ခရနီပြည်ရဲ့နယ်စပ်မြို့ဖြစ်တဲ့မယ်ဆက်ကိုပြီးခဲ့တဲ့ဇွန်လပိုင်းကလက်လွတ်လိုက်ရပြီးတဲ့နောက်ပိုင်းမှာနယ်မြေပြန်လည်ထိန်းချုပ်နိုင်ဖို့အတွက်စစ်ကောင်စီကတပ်အားတွေရိတ်ခါနဲ့လက်နက်ခဲယားတွေကိုကုန်းချောင်းလေချောင်းနဲ့ပို့ဆောင်နေတာဖြစ်ပါတယ်။ဒီမော့ဆိုကနေပရိုဆိုလမ်းမကြီးကိုဥတီလာတဲ့စစ်ကောင်စီတပ်ရဲ့ထောက်ပို့ရေတန်းတွေကိုတော်လိုင်းရေးအားစုတွေကပြီးခဲ့တဲ့ရက်ပိုင်းနိုဝင်ဘာလ15ရက်နေ့နေ့ပိုင်းမှာဂျားဖြတ်တိုက်ခိုက်ခဲ့ပါတယ်။အဲ့ဒီတိုက်ပွဲမှာစစ်ကား၄စီးကိုဖျက်ဆီးနိုင်ခဲ့ပြီးတစ်စီးကိုသာမီးရှို့နိုင်ခဲ့တယ်လို့ဆိုပါတယ်။ကြံ၃စီးကိုတော့စစ်ကောင်စီတပ်သားတွေကgreen car တွေနဲ့လာရောက်ဆွဲယူသွားခဲ့တယ်လို့ဆိုပါတယ်။ထောက်ပို့ရေးတဲမှာစစ်ကောင်စီတပ်သားအီအားစာနာရိတ်ခါလက်နက်ခဲယားတွေပါရှိပြီးဇွန်လအတွင်းကတော်လိုင်းရေးအားစုတွေထိန်းချုပ်နေရယူခဲ့တဲ့မယ်ဆက်ကိုပြန်လည်ရရှိဖို့အတွက်စစ်ကောင်စီကကြိုးပမ်းနေတာဖြစ်တယ်လို့စီရေချုပ်ခူရီတူကပြောပါတယ်။ဒီရေဒါမှာတော့ဒီကတော့တမန်ငငါပေါ့လေနော်။ဒီ2023မှာလာတဲ့ရေဒါကတမန်ငငါဖြစ်တယ်။ရိတ်ခါပို့တော့လဲပါတယ်ပြီးတော့မှ
lene kenya ko phiti da le par poli no adika ro di bolakhe ko phiti de bolakhe ni de se phosaw phe mesae do ko ho shou twa de sou shou twa de mesae myo ko tu ro pya tain yu nai phu twe yin yin da ma do yait kha ne lene yo lui a yo phiti de lo chan lo lo myo ti ya de le shi chei thi green ni ko we ya la nai de sit kaun si tet ye thau pu yi den ha a si ti ya jor thi shi ni de lo so ba de လက်ရှိမှာတော့စစ်ကောင်စီတပ်ဟာမြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေကနေဆင်နွှဲနေတဲ့ Operation 1029စစ်ဆေးရေးမှာတပ်စခန်းအများအပြားကိုလက်လွတ်ဆုံးရှုံးခဲ့ရတာကြောင့် Greeny ကိုပို့ဆောင်တဲ့တပ်ရဲတချို့ကိုရှမ်းပြည်မြောက်ပိုင်းကိုစစ်ကူပို့ဖို့စီစဉ်နေတယ်လို့သိရကြောင်း Greeny တပ်မတော် KA နဲ့ Greeny မျိုးသားများကာကွယ်ရေးတပ် KNDF ကပြောပါတယ် KACA ချုပ်ဘူမူကြီးဘုံနိုင်ကတော့တပ်တွေရွှေ့ပြောင်းတာအတိပြုလို့ရတယ်လို့ပြောပါတယ်အဲဒီတော့လည်းတေဘူတော့လည်းမျိုးချင်းလည်းတော့တတ်ထားတယ်လည်းပဲပြောမှာမနော်ဟိုတီချာတော့ကျွန်တော်တော့တဲမှာလည်းဘယ်ကလည်းဆုံးတော့တာဒီလိုလိုဆီကတော့ငါးဆန်းငါးလည်းတချို့ကြံနေပြီလေလည်းတိုင်းတစ်ဖက်ကအဲ့တော့တဲမှာလည်းလည်းချလာပဲ Greeny မျိုးသားများကာကွယ်ရေးတပ် KNDF ရဲ့စီရေးချုပ်ခူရီဒူကလည်းမြောက်ပိုင်းမှာ1029စစ်စေးရေးစတင်ပြီးစစ်ကောင်စီတပ်ရဲ့တပ်စခန်းတွေကိုအများအပြားသိမ်းပိုက်လိုက်နိုင်တာကြောင့် Greeny ကိုရောက်နေတဲ့တမ99ကမြောက်ပိုင်းကိုစစ်ကူပြတ်သွားဖို့စူးစမ်းနေတယ်လို့ကြားသိရကြောင်းပြောပါရယ်တိတုံညာနှစ်ခွန်စစ်စင်ရေးနဲ့အတူမြို့သိမ်းတိုက်ပွဲတွေကိုအရှိန်အဟုန်မြင့်ပြီးဆက်လက်လှုပ်ဆောင်သွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမရဒူဝါလက်ရှိလာကပြောပါရယ်အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာကစူးစီးဖော်ပြထားပါရယ်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အင်ကာနေ့ကလှုပ်တဲ့35ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးမှာNUG ယာယီတမဒဒူဝါလရှိလာကဖွင့်မိတ်ကွန်းထဲမှာထက်သွင်းပြောကြားခဲ့တာဖြစ်ပါတယ်။တစင်းနစကွန်စစ်စင်ရဲ့အောင်မြင်မှုဟာဒီဒွေပြပကလူထုတရားလုံးကိုရောလင်းချက်ကြောင်းချီမြင့်မာဆုံးချီသူလင်းနိုင်ခဲ့တာကိုချစ်ချင်းချာချာတွေ့ရမှာဖြစ်ပါတယ်။ကျွန်တော်တို့ဟာပူပေါင်းစစ်စင်ရဲ့တွေရဲ့အကျိုးကျေးဇူးကိုမျက်ဝါထင်ထင်မြင်တွေ့လိုက်ရပြီဖြစ်တယ်လို့မျိုးတော်လည်းရဲ့မှာမြန်မာဆုံးတော့စစ်ကြေးမချုပ်ဘူးရေးသွင်းနိုင်တဲ့အချိန်ကိုရောက်လာပြီဖြစ်ပါတယ်ဆက်လက်ပြီးတော့ဥကန်ဒေါ်လာနဲ့စစ်မာမဒီမြို့တင်းပြည်တင်းတိုက်ပွဲအထိသလိုက်ပြီးသလိုက်ဆက်လက်ချစ်တဲ့နိုင်ကြမယ်လို့ကျွန်တော်အနေနဲ့အထူးမျှော်လင့်ပါတယ်ထောင်းမဆက်ခွန်စစ်စင်ရေးမှာညီနောင်မဟာမိတ်တုံးဖက်နဲ့အတူမြို့သားညီညွတ်ရေးအစိုးရ NUG ရဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်ဖွဲ့တွေကလည်းမြို့သိမ်းတိုက်ပွဲတွေမှာပါဝင်တိုက်ခိုက်နေတယ်လို့ NUG ကဆိုပါတယ်။ပြီးခဲ့တဲ့ရက်ဘိုက်ကစကိုင်းတိုက်အထက်ပိုင်းမှာရှိတဲ့ကောလင်းမြို့ကိုမဟာမိတ်ရင်းနဲ့အတူပြည်သူ့ကာကွယ်ရေးတပ်မတော် PDF တွေကဝင်ရောက်တိုက်ခိုက်ခဲ့ပြီးမြို့ကိုပါတိမ်းနိုင်ခဲ့တဲ့အတွက်ဒူဝါမြောက်ဂုံယူစရာဖြစ်စေတယ်လို့ NUG ရာယီတမဒကပြောပါတယ်။နောက်ထပ်လည်းမြို့သိမ်းတိုက်ပွဲတွေဆင်နွှဲနိုင်လိမ့်မယ်လို့ယုံကြည်တယ်လို့ NUG ရာယီတမဒဒူဝါလရှိလာကပြောပါတယ်။ပေါ်လင်းမျိုးတိမ်တက်ပွဲလူပဲဒေါ်လာကြီးထူးစစ်ကိုချင်းအဟုန်နဲ့မှန်ချတဲ့နေရတာကတော့ဖလေးမျိုးနဲ့သမုန်းမျိုးတို့ပဲဖြစ်ပါတယ်စစ်ရဲထူးစစ်တွေနဲ့မျိုးတိမ်စစ်စင်ရဲတွေဟာဒီမိုနိုသဘောတရားလူစင်ကစင်ကနဲ့ဆက်ပြီးတော့တိုးတက်လာလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ထောင်းနဲ့ဆက်ခွန်စစ်စင်ရဲနဲ့စကိုင်းတိုင်းထက်ပိုင်းကမြို့သိမ်းတိုက်ပွဲတွေဟာနှွေဦးတော်လန်ရေးရဲ့စစ်ရေးထိုးစစ်ကိုအရှိန်အဟုန်ပြင်းပြင်းနဲ့ဥမော့စေခဲ့တယ်လို့မြို့သိမ်းတိုက်ပွဲကိုအခုလိုလှုပ်ဆောင်နိုင်တာကလည်းတော်လန်ရေးတပ်ဖွဲ့တွေရဲ့ညီညွတ်မှုနဲ့ပူးပေါင်းပါဝင်မှုတွေကြောင့်ဖြစ်တယ်လို့ NUG ရဲ့တမဒဒူဝါလရှိလာကဆက်ပြောပါရယ်။ညီနောင်မဟာမိတ်၃ဖွဲ့ရဲ့2029စစ်စေးရေးစတင်ခဲ့တဲ့အော်တိုဘာလ29ရက်နေ့ကစပြီးနိုဝင်ဘာ9ရက်နေ့အထိစစ်ကောင်စီတပ်စခန်းပေါ128ခုကိုတိမ်းပိုက်ထားခဲ့ပြီလို့ညီနောင်မဟာမိတ်၃ဖွဲ့ကပြောပါရယ်လက်ရှိတိုက်ပွဲတွေကိုညီနောင်မဟာမိတ်၃ဖွဲ့နဲ့အတူတကွဆက်လက်လှုပ်ဆောင်နေပြီးတတ်မှတ်ထားတဲ့စစ်ရေးပြတ်မှတ်တွေကိုလည်းဆက်လက်တိုက်ခိုက်သွားမယ်လို့ညီနောင်မဟာမိတ်၃ဖွဲ့ကထုတ်ပြန်ထားပါရယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။